ထဲမှာခုနှစ်နှစ်ကျော်ရှစ်နှစ်လောက်နေရရတဲ့အချိန်မှာတော့ဇလန်တွဲလေးတွေစပြီးတော့ကြည်ရတယ်ပေါ့လေအဲဟိုမြန်မာဇလန်တွဲပေါ့မြန်မာဇလန်နဲ့ပထမအောင်စကြည်ရတဲ့ဟာလေးတွေဆိုတော့စွဲသွားတာပေါ့နော်အဲ့ဒါလေးတွေပဲထိုင်ကြည့်မျောပဲပဲနေလာမလဲအဲ့ဒီစနစ်တွင်းကနေပဲချင်းပဲချင်းလာမယ်ဆိုတဲ့ဟာလေးကိုစောက်မျောကြည့်ခြင်းနဲ့စိတ်ဆန္ဒလေးတွေကဖြစ်လာတော့အဲ့ဒီရဲ့ပြိတ္တအရင်ဆုံးကူဖြစ်တာပါဒီအဲ့လိုပြောကြတာပေါ့လေ wild love ပေါ့နော်အခုဒါတော်တော်များ comment တွေကိုတွေ့ရပါတယ် comment တွေကြားထဲမှာ BL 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 ကမနှွဲရဘူးလားဒီကောင်ကူပြပြမယ် BL ကမနှွဲရဘူးလားမဟုတ်ဘူးနှွဲတယ်မနှွဲဘဲနဲ့လေယောက်ျားလေးချစ်တဲ့အချစ်ဆိုတာတော့ရှိမှာပဲခင်ဗျားပါလို့အဲ့လောက် main ကလေးတွေ wild wild လဲနေတဲ့ကြားထဲကကျွန်တော်တော့ချစ်မိပါလားရှင်းပါတယ်ကွာနော်ဒီလိုလေဘလောက်ပဲဝိုင်းဝိုင်းလေးနေသူတို့တွေရတယ်ဘယ်မှာမဟုတ်တာအလုပ်ပြီးလို့ရှိရင်လည်းမပြန်ရဘူးနော်အဲ့ဒါကလေဒီတာကောင်းပါတယ်အဲပုံမှန်လေးပြောမယ်ဆိုလို့ရှိရင်ရုပ်ရှင်ကာကြီးကတော့ရိုက်ချက်တာပေါ့နော်ကိုရီးယားကြတော့ဟိုးရင်ကလေးကနေဟိုရိုက်လာခဲ့ရတာဆိုတော့လေဗီဒီယိုတွေလည်းတော်တော်များများရိုက်ခဲ့ရတယ်ရုပ်ရှင်ကာကြီးလည်းအဲထိုက်လဲတော့ရိုက်ခဲ့ရတယ်ဒါပေမဲ့ရုပ်ရှင်ကာကြီးကြတော့ကိုမျော်မှန်းကိုလုတ်ွက်ရရင်လုတ်ွက်ရတယ်လို့မျိုးမျော်မှန်းနိုင်တဲ့အခွင့်အလမ်းတွေရှိရပါတော့ဟိုဥမာဆိုလို့ရှိရင်အနုပညာသမားတယောက်ရဲ့ပန်းနိုင်ကတော့ဘလိုပဲဖြစ်ဖြစ်သူ့ရဲ့အနုပညာကိုအတိမတ်ပြုတဲ့မှတ်တိုင်တစ်ခုအနေနဲ့တော့စိုက်ထူချင်တာပါလေအဲ့လိုပေါ့ဒီဇလန်တွဲတွေလည်းရိုက်ကြတယ်အခုဇလန်တွေခေဖြစ်လာတယ်သူက things ပြောင်းသွားတာပေါ့နော်သူကနဲ့သူပေါ့ခေရဲ့ပုံစံပြောင်းလဲလာတဲ့အခါဟိုရင်းနှီးဆလို့ရှင်ဗီဒီယိုဗီဒီယိုပြလို့ရှင် DVD ဆိုတဲ့အဲကားလေးပုံစံမျိုးကြီးလည်းထွက်လာတယ်ပြလို့ရှင်ရုပ်ရှင်ကားကြီးပေါ့နော်ရုပ်ရှင်ကားကြီးအခုဆိုလို့ရှင်ဒါဒီဇလန်တွဲပေါ့ channel line တွေတော်တော်များများဖြစ်လာတဲ့အခါကျတော့ဇလန်တွဲကိုပို့ပြီးတော့အာတန်လာကြတယ်ပြလို့ရှင်ကြည့်တဲ့လူတွေရဲ့ဟိုအိမ်တိုင်းအိမ်တိုင်းမှာဆိုလို့ရှင်ကွာ TV ရှိရကွာ TV ရှိတဲ့အတွက်နဲ့ဒါရုပ်ရှင်ယုံနေအခုမှဟိုမျိုးတိုင်းနေရာတိုင်းမှာရုပ်ရှင်ုံရှိဖို့ဆိုတော့အခုရှိတာရှိတဲ့နေရာတွေလည်းတော်တော်များများရှိပါတယ်ဒါပေမဲ့လည်းမြို့တိုင်းမှာတော့မရှိဘူးပေါ့နော်အဲ့လိုမြို့တိုင်းမှာမရှိတဲ့ရုပ်ရှင်ုံမရှိတဲ့လို့ TV ကြတော့အိမ်တိုင်းအိမ်တိုင်းမှာရှိကြတယ်အဲ့တော့ဇလန်တွဲကကြတော့ TV ရှိုံနဲ့ဟိုကြည့်လို့ရတယ်ပေါ့ကွာဒီ channel line တွေပေါ့နော်ပြီးလို့ရှိဖုန်းတွေပေါ့နော်ဖုန်းတွေအနေနဲ့ကြည့်လို့ရတယ်အဲ့တော့အဲ့ဒီ things ကိုပြောင်းပြီးတော့ဇလန်တွဲဘက်ကိုအခုရိုက်များလာကြတယ်အခုဆိုလို့ရှိရင်ကိုကဇလန်တွဲကိုလမ်းခုလက်မှာမှာစပြီးတော့ရိုက်ရတာပါဟိုရှေ့မှာစပြီးတော့ဇလန်တွဲစပြီးဖြစ်တဲ့အချိန်မှာတော့ကိုတွေကတော့မရှိဘူးပေါ့နော်မရှိတဲ့အချိန်မှာမှဟိုပြန်ရိုက်တဲ့အခါကျတော့ဇလန်တွဲပုံစံကဘလူးပုံစံလေးတွေသွားနေလဲပေါ့နော်အဲပြီးလို့ရှိရင်အခုလူငယ်တွေနဲ့တွဲပြီးလှုပ်ရတယ်ကိုလူငယ်တွေနဲ့တွဲပြီးလှုပ်ရတဲ့အခါဖြစ်တဲ့အတွက်ဟိုလူငယ်တွေရဲ့ဟိုအမြင်မတူတဲ့ဟာတွေပေါ့နော်အမြင်မတူတဲ့ဟာတွေပြီးလို့ရှင်သူတို့ရဲ့ idea တွေရဲ့အသစ်အစမ်းတွေကိုကိုရီးယားတွေ့လာရတယ်ကိုရီးတောင်မှမစင်စားဘူးသေးတဲ့ idea မျိုးတွေကိုသူတို့တွေ့လာရတယ်ပြီးလို့ရှင်တခုကောင်းတာကဘာလဲဆိုတော့ထင်းကွာအရင်နေကောင်းလာထင်းကွာကောင်းလာတယ်ပြီးလို့ရှင်စကားတကားရိုက်ဖို့အတွက်ကြိုတင်ပြင်ဆင်မှုပေါ့နော်အဲ့ဒါလေးတွေကောင်းလာတယ်ဇက်ညုံးပိုင်းမှာလည်းအကုန်လုံးဟို script meeting လုပ်တယ်ကွာအဲ့ဒါဆိုလို့ရှင် script meeting လုပ်လို့ရှင်တကားလုံးမှာပါတဲ့ဇက်ညုံးတွေအကုန်လုံးမှာကိုပြောရမယ့်အစကားလေးတွေအဲ့တော့ရိုက်ကူးရေး on scene ပေါ်မှာမဟုတ်တဲ့ဟာဖြစ်တဲ့အတွက်ရှင်းမှာမှားခဲ့လို့ရှင်တော့မှာဒါလေးကတော့လိုအပ်တယ်အကူကတော့ဒါလေးထည့်လိုက်မယ်အဲ့လိုမျိုးလေးတွေလုပ်လို့ရတဲ့ဟာဖြစ်တဲ့ဇက်ကားတကားပို့ပြီးတော့ကောင်းလာတယ်ပေါ့လေအဲ့လိုပေါ့ဇလန်တွဲလေးတွေကအဲ့လားလေးတွေကောင်းလာပါတယ်ရှင်းမှာလည်းသူအဲ့ရဲ့ဇလန်တွဲအပေါ်မှာလည်းသူတို့ရဲ့အတိမတ်ပြုတဲ့အနေနဲ့ Star Walk Walk လို့ပါလို့လဲရှင်းမှာပေးခဲ့တယ်ဟာဘူးလဲရှိပါတယ်ကိုရီတော့မမိလိုက်ဘူးပေါ့နော်အဲ့လိုတော့မမိလိုက်ဘူးပေါ့နော်အဲ့တော့ဇလန်တွဲမှာပြလို့ရတာဆိုအပိုင်းပိုင်းကြီးနဲ့ပြလို့ရတာဟုတ်တပိုင်းကို40မိနစ်40မိနစ်50အဲ့လိုအပိုင်းပိုင်းကြီးပြလို့ရတာဖြစ်တဲ့ character တစ်ခုကို तू ကချက်ပြလို့ရတယ်ကိုရီရုပ်ရှင်ကားကြီးတကားရိုက်ပြီဆိုလို့ရှိရင်မြန်မာကားတကားကအနည်းဆုံး2နာရီပေါ့နော်2နာရီခွဲအဲ့ပန်ဝင်းချင်းတောက်ပဲပေါ့နော်အဲ့ထက်မကျော်ဘူးပေါ့2နာရီခွဲလောက်တော့မရှိပါဘူး2နာရီစားပေါ့2နာရီစားမှာအဲ့ဒီကရက်တာတစ်ခုကိုပြဖို့ဆိုတာကဒါတခြားကရက်တာကြီးလည်းပါသေးရဲ့လေတခြား main character ကြီးလည်းပါသေးတော့စုံစုံလင်လင်ပြဖို့ဆိုတာထက်ဇလန်တွဲမှာကြတော့ကရက်တာတစ်ခုကို
မိနေအောင်ဘလို့ပုံစံမျိုးနဲ့ credit character ကြွားလာအောင်ပြမလဲဆိုတဲ့အပြလေးတွေကတော့ပူရှိတာပေါ့နော်ဟိုချက်ရင်ချက်တယ်လို့ရတာပေါ့အဲ့ဒါလေးတွေကအသာချက်လေးတွေတော့ရှိတာပေါ့ဟုတ်နေဘက်ကလူတွေပူပြီးအဆင်ပြေတာတဲ့ကိုရီးယားအဲ့ဒီဇလန်တွေရဲ့ပြိသက်ဖြစ်လာခဲ့တာကိုရီးယားဇလန်တွေပြိသက်ဖြစ်လာခဲ့ဆိုကိုရီးထဲမှာနေတဲ့အချိန်တုန်းကပေါ့နော်ဒါရှက်စရာလည်းမလိုပါဘူးကိုထဲမှာ9နှစ်ကျော်10နှစ်လောက်နေခဲ့ရတဲ့အချိန်မှာတော့ဇလန်တွေလေးတွေစားပြီးတော့ကြည်ရတယ်ပေါ့လေအဲဟိုမြန်မာဇလန်တွေပေါ့မြန်မာဇလန်နဲ့ပထမဆုံးစားကြည်ရတဲ့ဟာလေးတွေဆိုတော့ဆွဲသွားတာပေါ့နော်အဲ့ဒါလေးတွေပဲထိုင်ကြည့်မျောပဲပဲနေလာမလဲအဲ့ဒီစနစ်တွင်းကနေပဲချင်းပဲချင်းလာမယ်ဆိုတဲ့ဟာလေးကိုစောက်မျောကြည့်ကျင်တဲ့စိတ်ဆန္ဒလေးတွေဖြစ်လာတော့အဲ့ဒီရဲ့ပြိသက်အရင်ဆုံးကူဖြစ်တာပါအဲချစ်စင်းမှာကြတော့ तू ကဟို BL လို့လည်းပြောကြတာပါလေ Wild Love ပေါ့နော်အခုဒါတော်တော်များ comment တွေကိုတွေ့ရပါတယ် comment တွေညားတယ်မ BL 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 ကမနှွဲရဘူးလားဒီကောကူပြပြမယ် BL ကမနှွဲရဘူးလားမဟုတ်ဘူးနှွဲတယ်မနှွဲဘဲနဲ့လဲယောက်ျားလေးချစ်တဲ့အချစ်ဆိုတော့ရှိမှာပဲအချစ်ဆိုတဲ့ဟာ the love ပါအဲပြောမယ်ဆိုအချစ်ကိုဘယ်အနည်းပညာရှင်မှဟုတ်လားဘယ်မှာကွာဟိုတုတေတီတွေအများကြီးရှိရကွာအချစ်ရဲ့ definition ကိုတိတိကျကျဖွင့်ပေးနိုင်တဲ့လူရှိလို့ရှင်ခေါ်လာခဲ့ဟုတ်လားအချစ်ကိုဘယ်လိုပုံစံနဲ့အချစ်လို့သတ်မှတ်တာလဲဟုတ်လားအချစ်ကိုအများကြီးပုံဖော်လို့ရတယ်ဟုတ်လားတချို့ကြတော့လည်းပေးဆက်ခြင်းလို့ခေါ်တယ်တချို့ကြတော့လည်းရယူခြင်းလို့ခေါ်တယ်ဘယ်ကအချစ်လဲအချစ်ကအချစ်ပဲလीပြလို့ရှင်အသက်အရွယ်ဘိုင်းနဲ့လည်းမဆိုင်ဘူးလीဟုတ်လား90ကျော်80ကျော်လို့မချစ်ရဘူးလို့ပြောလို့ရမှာဟုတ်လားပြလို့ရှင် तू ကွာအချစ်ဆိုတဲ့အတိုင်းအတာတစ်ခုမှလည်း928ရှိတယ်1500ရှိတယ်1500မှာအချစ်လား928ကအချစ်မဟုတ်ဘူးအဲ့လူလေးပေါ့နော်အခုတော့ဘောပေါ့ဟို wild love ကဟိုက BL ပေါ့ BL ပေါ်မှာလဲသူကနှွဲနေနှွဲဒီတော့နှွဲရသလားဆိုရအတိုင်းတာတစ်ခုပေါ့နော်ဒါကတော့ကိုယ့်ရဲ့အပေါ်မှာကိုကခံစားလိုက်တဲ့ခံစားဒီဇက်ကောင်စီရိုက်ပေါ်မှာခံစားလိုက်တဲ့ move ပါဟိုဒီ character ပုံစံဖြစ်ပါမလားပေါ့ကိုအဓိကသူတို့ကဖြစ်တာမဟုတ်ဘူးကိုဖြစ်မလားကိုလှုပ်လို့ဖြစ်ပါမလားဟာကိုယ့်ရဲ့ခန္ဓာကိုယ်ပေါ်ဒီပုံစံနဲ့ဒီဟာနဲ့လှုပ်လို့ဖြစ်ပါမလားပေါ့ဖြစ်နိုင်တာပဲလေဘာလို့ဆိုတော့ဟိုခုနတွေးသလိုပေါ့အချစ်မှာပုံစံမျိုးမျိုးရှိတယ်ဝါတဲ့လူမှာချစ်ရမှာလားပိန်တဲ့လူမှာချစ်ရမှာလားဟုတ်လားအသက်ကြီးတဲ့လူမှာချစ်ရမှာလားအသက်ငယ်တဲ့လူမှာချစ်ရမှာလားမဟုတ်ဘူးမဆိုင်ဘူးချစ်ချင်တယ်လို့ချစ်လို့ရတယ်ကွာလွတ်လပ်စွာချစ်လို့ရတယ်ဖြစ်အောင်လုပ်မယ်ဆိုပြီးအိမ်မှာကျင့်တယ်အော်ပြောတယ်လေယောက်ျားရယ်ဒီနေ့ဆက်ပြီးတော့ညီမတွေပဲလောက်တော့မှာလားတဲ့မဟုတ်ပါဘူးဟာငါဒါဟိုဟာလောက်ကြည့်တာပေါ့သိရမလားသူကကွာဟိုယောက်ျားလေးပြောတဲ့ flow နဲ့သူတို့တွေပြောတဲ့ flow ကနည်းနည်းလေးဒါကိုစိတ်ကူပေါ့နော်ဟိုနည်းနည်းလေးများဟိုလွဲမလားပေါ့အဲတမျိုးတပုံလေးပေါ့နော်အဲအဲ့လိုလေးပေါ့သူတို့ရဲ့ခံယူချက်ပုံမှာမူတည်တယ်လေသူကိုနဲ့မတူကိုရန်တူလို့တော့ပြောလို့တော့မရဘူးပေါ့နော်ဒါလည်းသူလည်းသူ့ရဲ့ခံစားချက်သူ့ရဲ့အပေါ်မှာဒါလေးစားရမယ်လေဟုတ်လားသူ့ရဲ့အမြင်သူ့ရဲ့ခံစားချက်သူ့ဘက်ရဲ့သူကဒီလိုပုံစံကိုမှသူကပူပြီးတော့ free ဖြစ်တာ哦ဒီလိုပုံစံကိုမှသူကကြိုက်တာ哦ကိုရဟာမင်းမလုံနဲ့လေမိဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့တွားပြီးတော့ against all လို့လို့မရဘူးလေသူ့ရဲ့ခံယူချက်ကိုကိုရလေးစားပြရမယ်လေမင်းငါရဲ့ခံယူချက်နဲ့မတူငါရဲ့အတွင်းနဲ့မတူမင်းငါရဲ့အမြင်နဲ့မတူဒါမျိုးငါနဲ့စကားလာမပြောနဲ့မင်းကမင်းအေးစိနေမင်းငါနဲ့မပတ်သက်နဲ့လို့ပြောလို့မရဘူးလေဝါခံလုပ်ပြရပဲမတူတဲ့ဟာလေးကိုတော့ဘေးဖယ်ပြီးတော့တူတဲ့ဟာလေးကိုတော့ညှိယူလိုက်ရမှာပေါ့ဒါပေါ့